ကြက်ဟင်းခါးသီးကိုအပူပိုင်းဒေသတွေမှာအများဆုံးစိုက်ပျိုးကြပြီးဟင်းသီးဟင်းရွက်အနေနဲ့ရောအသီးအနေနဲ့ပါစားသုံးကြပါတယ်။တချို့ယဉ်ကျေးမှုတွေမှာဆိုရင်သူ့ရဲ့မရှင်သာတဲ့ကျန်းမာရေးကောင်းကျိုးတွေကြောင့်ဆေးဖက်ဝင်တယ်လို့လည်းသတ်မှတ်ကြပါတယ်။ကြက်ဟင်းခါးသီးမှာအစိမ်းရင့်ရောင်ကနေအစိမ်းဖြော့ဖြော့အထိအရောင်မျိုးစုံရှိပြီးလုံးဝရှိမျောမျောပုံစံဒါမှမဟုတ်ဘဲဥပုံစံမျိုးရှိကြပါတယ်။အဖျားပိုင်းမှာတော့ချွန်နေတတ်တယ်။အတွင်းပိုင်းကဖြူရောင်ရှိပြီးအဆေးလိုက်နေတဲ့အဆေးတွေရှိတယ်။အဆေးတွေကရစ်လာရင်အနီရောင်ပြောင်းသွားတတ်တယ်။ဒီတစ်ခေါက်ကြက်ဟင်းခါးသီးရဲ့ကောင်းကျိုးလေးတွေကိုပြောပြချင်ပါတယ်။စီးကျိုကိုထိန်းညှိပေးတယ်။ကြက်ဟင်းခါးသီးကသွေးရင်းတကြားသက်ကိုကျစေတဲ့အာနိသင်ရှိလို့စီးကျိုရှိသူတွေအတွက်အထောက်အကူပြုပါတယ်။ဒါပေမဲ့တစ်ခုတည်းသောကုသမှုအနေနဲ့တော့မသတ်မှတ်ရသေးဘူး။သူ့မှာစီးကျိုကိုသက်သာစေတဲ့ဓာတ်ပေါင်းတွေပါဝင်တယ်။ဥပမာချာယန်ဒင်ဘိုင်ဇင်နဲ့ပေါ်လီပပတိုင်းပီဆိုတာတွေပေါ့။ပေါ်လီပပတိုင်းပီကအင်ဆူလင်လိုအလုပ်လုပ်ပြီးသွေးရင်းတကြားသက်ကိုသဘာဝတိုင်းချက်စေတယ်။ချာယန်ဒင်ကတော့အသေးနဲ့ကြက်သားဆဲတွေမှာဂလိုင်ကိုဂျင်ဖြစ်ပေါ်မှုကိုအားပေးတယ်။ဒါအပြင်ကြက်ဟင်းခါးသီးကဘန်ဂရိယတရရက်ကနေအင်ဆူလင်ထုတ်လုပ်မှုကိုလည်းအားပေးတယ်။အင်ဆူလင်ခုခံနိုင်စွမ်းအင်ဆူလင်ရှိပေမဲ့ခန္ဓာကိုယ်ကမတုံ့ပြန်တာကိုလည်းကာကွယ်ပေးတယ်။ဒါကြောင့်အမျိုးအစားတစ်နဲ့အမျိုးအစားနှစ်စီးကျိုရှိသူတွေအတွက်ကောင်းတယ်။နှစ်1010ခုနှစ်လေးလာမှုတစ်ခုအရာဒီနေ့ကိုကြက်ဟင်းခါးသီးနှစ်1000မီလီဂီယံစားသုံးတာကအမျိုးအစားနှစ်စီးကျိုရှိသူတွေရဲ့သွေးရင်းတကြားသက်ကိုတိတိတသာကျစေတယ်လို့ဆိုပါတယ်။ဒါပေမဲ့စီးကျိုအတွက်ဒေချာကူတဲ့မဖော်မင်းစေးတစ်နေ့1000မီလီဂီယံတောက်တာလောက်တော့မပြင်းဘူးတဲ့။ဘယ်လိုစားမလဲ။မနေ့ခင်းပိုက်သေးကိုကြက်ဟင်းခါးသီးဖြော်ရီဖန်ခွက်တစ်ဝက်ကနေတစ်ခွက်ထိတောက်ပေးပါ။နေ့စဉ်စားသုံးတဲ့အစားအစာတွေမှာလည်းကြက်ဟင်းခါးသီးကိုထည့်စားပေးသင့်တယ်။သတိပြုရန်စီးကျိုယောဂအတွက်ဆရာဝန်ညွှန်ကြားတဲ့ကုသမှုကိုမဖျက်ဘဲကြက်ဟင်းခါးသီးကိုကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာအဖြစ်ထည့်သွင်းစားသုံးသင့်ပါတယ်။ဒါအပြင်ကြက်ဟင်းခါးသီးစားတာကဆေးရဲ့အာနိသင်ကိုနှောင့်ယှက်မနေဘူးလားဆိုတာသေချာစေဖို့သွေးရင်းတကြားသက်ကိုပုံမှန်စစ်ဆေးနေဖို့လည်းလိုပါတယ်။သွေးကိုတန့်စင်ပေးတယ်။ကြက်ဟင်းခါးသီးကသဘာဝသွေးတန့်စင်စေအနေနဲ့လည်းကောင်းကောင်းလုပ်ပါတယ်။သွေးထဲမှာအဆိပ်အတောက်တွေရှိလို့ဖြစ်တတ်တဲ့ခက်ကိုက်တာဓာတ်မတိတာပင်ပန်းနွမ်းနေတာကိုခံအားနေတာတွေကိုကာကွယ်ပေးပြီးသက်သာစေတယ်။သူ့မှာပါတဲ့မိုသက်ဆေးဘက်တီးရီးယားသက်ဆေးအာနိသင်တွေကအသားရည်ကိုကျန်းမာစေပြီးကြည်လင်စေတယ်။သွေးစိတ်တက်ခြင်းညားယံခြင်းဝက်ချန်ဆိုရီရေးစစ်နဲ့နင်းခုစတဲ့အရေးပြားပြဿနာတွေကိုလည်းသက်သာစေတယ်။ဒါအပြင်ဗီတာမင်စီကျွယ်ဝတာကြောင့်အရေးအကြောင်းတွေကိုလည်းကာကွယ်ပေးပြီးအိုမင်းရင်ယုံမှုကိုလည်းနှေးစေတယ်။ဘယ်လိုစားမလဲ။ကြက်ဟင်းခါးသီးဖြော်ရည်တစ်ခွက်ကိုတံပူရာရည်နဲ့ပြားရည်အနည်းငယ်ရောတောက်ပါ။မနေ့ခင်းပိုက်သေးကိုဖြည်းဖြည်းလေးတောက်ပေးပါ။အနည်းဆုံး6လက်လောက်ဆက်တောက်ပေးရင်ကောင်းတယ်။အသေးကျန်းမာရေးကိုအထောက်အကူပြုတယ်။ကြက်ဟင်းခါးသီးဖြော်ရည်ကအသေးကိုကာကွယ်ပေးတဲ့အာနိသင်ရှိပြီးအသေးအတွက်ဆေးဖက်ဝင်တယ်လို့ပြောလို့ရတယ်။သူကအသေးရဲ့စစ်ထုတ်ရေးလုပ်ငန်းစဉ်ကိုအားပေးတယ်။ဒါမှသွေးတွေကညစ်အကြေးတွေကိုဖယ်ရှားပေးပြီးခန္ဓာကိုယ်ထဲကအဆိပ်အတောက်တွေကိုခြေဖြတ်ပေးတယ်။အသေးကောင်းကောင်းလှုပ်တဲ့အခါအဝတ်လွန်တာနှလုံးရောဂါနာတာရှိပင်ပန်းနေတာခေါင်းကိုက်တာအစာချေလန်းကြောင်းပြဿနာတွေအသားဝါတာစတဲ့ကျန်းမာရေးပြဿနာတွေဖြစ်နိုင်ခြေလျော့ကျသွားတယ်။ဘယ်လိုစားမလဲ။ဒီနေ့ကိုအနည်းဆုံးတစ်ခွက်လောက်ကြက်ဟင်းခါးသီးဖြော်ရည်တောက်ပေးတာကအသေးကျန်းမာရေးအတွက်အားဆေးတစ်ခွက်လိုပါပဲ။ကိုလက်စတရောကိုကျစေတယ်။ကြက်ဟင်းခါးသီးကသွေးတွေကမကောင်းတဲ့ကိုလက်စတရောကိုကျစေတဲ့အစွမ်းထက်ပစ္စည်းတစ်ခုပါ။ဒါမှသွေးလွတ်ကြောနိုင်ရန်တွေမှာအဆီခဲတွေစုပုံလာတာကိုကာကွယ်ပေးတယ်။သွေးကြောတွေပိတ်ဆို့မှုကင်းဝေးတဲ့အခါနှလုံးကျန်းမာရေးလည်းကောင်းပြီးနှလုံးရောဂါနဲ့လေဖြတ်နိုင်ခြေလည်းကင်းဝေးတယ်။ဒါအပြင်ကြက်ဟင်းခါးသီးမှာပါတဲ့အာဟာရဓာတ်တွေနဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကသွေးတွေကကောင်းတဲ့ကိုလက်စတရောကိုမြင့်တက်စေတယ်။ဒီလိုနဲ့မကောင်းတဲ့ကိုလက်စတရောနဲ့ကောင်းတဲ့ကိုလက်စတရောမျှတမှုကိုရရှိစေတယ်။နှစ်1013ခုနှစ်တီးဆန်တွေနဲ့လှုပ်ထားတဲ့လေးလာမှုတစ်ခုအရာကြက်ဟင်းခါးသီးကကိုလက်စတရောပမာဏကိုလျော့ကျစေတယ်လို့တွေ့ရှိခဲ့ရတယ်။ဒါပေမဲ့ဒီအချက်ကိုလူတွေမှာပါသိချအောင်ထပ်လေ့လာဖို့လိုသေးတယ်။ဘယ်လိုစားမလဲ။နေ့စဉ်စားတဲ့အစားအစာတွေမှာကြက်ဟင်းခါးသီးထည့်စားပါ။ဒါမှမဟုတ်ဆရာဝန်နဲ့တိုင်ပင်ပြီးအားဆေးအနေနဲ့တောက်လို့ရတယ်။ကိုခံအားကိုမြင့်တင်ပေးတယ်။ကြက်ဟင်းခါးသီးကိုပုံမှန်စားသုံးပေးတာကကိုခံအားစနစ်ကိုအားကောင်းစေပြီးယောဂတွေကူးစက်မှုတွေနဲ့ဖရီးရဒီကယ်ရဲ့တန်ကိုခုခံနိုင်စွမ်းတိုးစေတယ်။ဗီတာမင်စီလိုမျိုးဓာတ်တိုးဆန့်ကျင်ပစ္စည်းတွေကျွဲဝါတာကြောင့်ဓာတ်မရဲတာကိုလည်းကာကွယ်ပေးတယ်။ဘယ်လိုစားမလဲ
ပြင်းထန်တဲ့ယောဂတွေကိုကာကွယ်ဖို့နေ့စဉ်စားတဲ့အစားအစာတွေမှာကြက်ဟင်းခါးသီးထည့်စားပါကိုခံအားမြင့်ဖို့တနေ့ကိုကြက်ဟင်းခါးသီးလက်ဖက်ရည်တစ်ခွက်ကနေ2ခွက်ထိတောက်လို့လဲရတယ်လက်ဖက်ရည်ဖြော်ဖို့ဆိုရင်ကြက်ဟင်းခါးသီးအတုံးလေး4တုံး5တုံးကိုရေနွေးတစ်ခွက်ထဲမှာ9မိနစ်လောက်စိမ်ထားပါ6ကိုလေးချိန်ချက်စေတယ်ကြက်ဟင်းခါးသီးကကယ်လိုရီနဲ့ယုံသားမကကိုလေးချိန်ချက်စေတဲ့အာဟာရဓာတ်တွေနဲ့တတိုးဆန့်ကျင်ပစ္စည်းတွေလည်းပြည့်နေတယ်သူ့မှာရေ80ရာခိုင်နှုန်းကနေ85ရာခိုင်နှုန်းထိပါဝင်တာကြောင့်စားပြီးရင်ဗိုက်ပြည့်နေတဲ့ခံစားချက်ကိုကြာရှည်ခံစေပြီးအလွန်ကျွံစားမိတာမျိုးကိုကာကွယ်ပေးတယ်။ဒါအပြင်အမြင်သက်လဲများတာကြောင့်အစာချေစနစ်ကိုချောမွေ့စေတယ်။ဒေးချေတွေထုတ်လုပ်မှုကိုလည်းအားပေးတာကြောင့်ကာဘိုဟိုက်ဒရိတ်တွေကိုမြ мян ချေဖြတ်နိုင်ပြီးခန္ဓာကိုယ်မှာအဆီစုပုံမှုနေသွားတယ်။2012ခုနှစ်လေးလာမှုတစ်ခုအရာကြက်ဟင်းခါးသီးရဲ့အဆီကျစေတဲ့အာနိသင်ကခန္ဓာကိုယ်စီစုပုံတာကိုရှော့ချရမှာထိရောက်တယ်လို့ဆိုပါတယ်။ဘယ်လိုစားမလဲ။နေ့စဉ်စားတဲ့အစားအစာတွေမှာကြက်ဟင်းခါးသီးထည့်စားပါ။ဒါမှမဟုတ်ဆရာဝန်နဲ့တိုင်ပင်ပြီးအရေသွေးကောင်းအားဆေးတောက်လို့ရတယ်။ခုနှစ်ဦးလန်းချောင်းကတန်ကောင်းတွေကိုသိစေတယ်။ကြက်ဟင်းခါးသီးမှာတန်ချဆေးအာနိသင်ရှိတဲ့ဓာတ်ပေါင်းတွေပါဝင်တာကြောင့်ဦးတဲကတန်ကောင်းတွေကိုသိစေနိုင်တယ်။ဒါအပြင်ဒီတန်ကောင်းတွေတည်ဆုံးပြီးချိန်မှာခြံခဲ့တဲ့အစိတ်အတောက်တွေကိုလည်းဖယ်ရှားပေးနိုင်တယ်။ဘယ်လိုစားမလဲ။မနက်ခင်းပိုက်သေးကိုကြက်ဟင်းခါးသီးဖြော်ရည်ခွက်တစ်ဝက်ကိုတစ်ပတ်ကြာတောက်ပေးပါ။နောက်တစ်နေ့ကကြက်ဟင်းခါးသီးဆေးကြောင့်9ဆေးကနေ10ဆေးထိကိုကြိတ်ချေပြီးထောပတ်အနေငယ်နဲ့စီတက်ကတစ်နေ့နှစ်ကြိမ်စားပေးပါ။တစ်ပတ်လောက်ဆက်စားပေးရင်ရပါတယ်။8လိတ်ခေါင်းယောဂါကိုကုသပေးတယ်။ကြက်ဟင်းခါးသီးမှာပါတဲ့ရောင်ရမ်းမှုသက်သာစေတဲ့အာနိသင်နဲ့တတိုးဆန့်ကျင်အာနိသင်တွေကလိတ်ခေါင်းယောဂါအတွက်ကောင်းမွန်တဲ့ဆေးတစ်လက်ပါ။ဒါအပြင်ကြက်ဟင်းခါးသီးကအမြင်သက်လဲကျွဲဝါတာကြောင့်ဝမ်းကိုပြောစေပြီးအစာအိမ်နဲ့ဦးလန်းချောင်းလှုပ်ရှားမှုကိုကောင်းစေတယ်။ဒါကနာရာရှိဝမ်းကျုပ်တာကိုကာကွယ်ပေးပြီးလိတ်ခေါင်းယောဂါကိုပါသက်သာစေတယ်။ဘယ်လိုစားမလဲ။ကြက်ဟင်းခါးရက်ကနေညှစ်ထားတဲ့အရည်လက်ဖက်ရည်စုံ2စုံ3စုံကိုထောပတ်ရည်တစ်ခွက်ထဲထည့်တောက်ပါ။မနက်ခင်းပိုက်သေးကိုဒီရောအနော့ကိုတလလောက်နေ့စဉ်တောက်ပေးပါကြက်ဟင်းခါးမြစ်ကိုကြိတ်ပြီးလိမ့်စေးလောက်ကလိတ်ခေါင်းပြင်စေးတွေမှာလိမ့်ပေးရင်လဲရောင်ရမ်းမှုသက်သာပြီးနာကျင်သွေးယိုတာသက်သာစေနိုင်တယ်ကိုကင်ဆာယောဂါကိုကာကွယ်ပေးတယ်ဓာတ်တိုးဆန့်ကျင်ပစ္စည်းကျွဲဝါတဲ့ကြက်ဟင်းခါးသီးကခန္ဓာကိုယ်တွေကဖရီးရည်ဒီကယ်ရီရဲ့တန်ကိုခံနိုင်ရည်ရှိစေတယ်ဖရီးရည်ဒီကယ်ရီကကျန်းမာတဲ့ဆဲတွေကိုဖျက်ဆီးပစ်တတ်ပြီးကင်ဆာမျိုးမျိုးဖြစ်နိုင်ခြေကိုမြင့်တက်စေတယ်။ဒါအပြင်ကြက်ဟင်းခါးသီးမှာကင်ဆာဆဲတွေကိုဆန့်ကျင်တဲ့အာနိသင်နဲ့အကျိတ်တွေကိုဆန့်ကျင်တဲ့အာနိသင်တွေပါရှိတာကြောင့်ဒါအိမ်ခေါင်းကင်ဆာစီးကျိတ်ကင်ဆာနဲ့ရင်သားကင်ဆာစတာတွေဖြစ်နိုင်ခြေကိုရှော့ချပေးနိုင်တယ်။2010ခုနှစ်လေးလာမှုတစ်ခုမှာသူတေသီတွေကကြက်ဟင်းခါးသီးနဲ့ဆက်ဆက်တဲ့ထုတ်ကုန်တွေကကင်ဆာဆဲတွေရဲ့ကြီးထွားမှုကိုရပ်တန့်စေပြီးဆဲလ်တေခံခြင်းကိုဖြစ်စေတယ်လို့ကောက်ချက်ချခဲ့တယ်။ဒါပေမဲ့ပုံမှန်ဆဲတွေကိုတော့မထိခိုက်စေဘူးတဲ့။ကင်ဆာယောဂါကိုကာကွယ်ဖို့ဆိုရင်ကြက်ဟင်းခါးသီးကိုပုံမှန်စားသုံးတဲ့အစားအစာတွေမှာထည့်စားပါ။ဒါမှမဟုတ်ဖြော်ရည်လုပ်တော့ပါ။ကြက်ဟင်းခါးသီးမှာပါတဲ့အာဟာရဓာတ်များတရဂေယံကိုတွက်ချက်ထားသည်။ရေ94.3ဂေယံစွမ်းအင်10ခုနှစ်ကီလိုရီပရိုတင်း1ဂေယံအဆီ3.10ခုနှစ်ဂေယံကာဘိုဟိုက်ဒရိတ်3.ခုနှစ်ဂေယံအမြင်ဓာတ်2.8ဂေယံတကြားဓာတ်1.95ဂေယံကယ်ဆီယမ်19မီလီဂေယံတန်ဓာတ်3.43မီလီဂေယံမက်ဂနီဆီယမ်10ခုနှစ်မီလီဂေယံဖောဆပ်ရက်31မီလီဂေယံပိုတက်ဆီယမ်296မီလီဂေယံဆိုဒီယမ်9မီလီဂေယံဗီတာမင် C 84မီလီဂေယံနိုင်ယာစင်3.4မီလီဂေယံဖောလိတ်92မိုက်ခီယိုဂေယံဗီတာမင် A 24မိုက်ခီယိုဂေယံဗီတာမင် E 3.14မီလီဂေယံဗီတာမင် K 4.8မိုက်ခီယိုဂေယံကြက်ဟင်းခါးသီးဖြော်ရည်ပြုလုပ်နေကြက်ဟင်းခါးသီးအလက်စားတစ်လုံးဒါမှမဟုတ်နှစ်လုံးကိုရေအေးအောက်မှာတေချာဆေးကြောပါနှစ်ဓာတ်နဲ့အလျားလိုက်ချက်လိုက်ပြီးဇွန်နဲ့အဆေးတွေနဲ့အတွင်းဘက်ကအဖြူရောင်အကာလေးကိုချစ်ထုတ်လိုက်ပါ3ကျန်တဲ့အစင်းရောင်အသားကိုအတုံးသေးသေးလေးတွေတုံးထားပါ4ဒီတုံးလေးတွေကိုရေတစ်ခွက်ထဲမှာမိနစ်20ကနေ30အထိစိမ်ထားပါ5စိမ်ထားတဲ့အတုံးလေးတွေကိုရေနဲ့အတူရောမွေလိုက်ပါဘလင်ဒါနဲ့ကြိတ်လို့ရပါတယ်6
အနှစ်တွေကြံခဲ့ရင်အဲ့ရာတွေကိုစစ်ထုတ်ပြီးအရေကိုပဲတောက်ပါခုနှစ်အရသာရှိအောင်ပြားရီနေရုပ်ကောင်းမှုတန်ဖိုးရရီဒါမှမဟုတ်ချင်းကြီးအနေငယ်ထိတ်တောက်လို့ရတယ်တတိထားစရာများနဲ့အနေရရှိနိုင်သောအချက်များကျဟင်းခါသီးကိုရေရို3လက်ထိစားသုံးတာကလူများစုအတွက်အနေရကင်းပေမဲ့တချို့လူတွေမှာအစာချေလန်းကြောင်းဖြစ်တနာဖြစ်တတ်ပါတယ်အရေပြားပေါ်တိုက်ရိုက်လိမ့်တာနဲ့ပတ်သက်ပြီးတော့လည်းလုံလောက်တဲ့လေးလာချက်မရှိသေးဘူးကိုဝန်ဆောင်မိခင်တွေကျဟင်းခါသီးမစားသင့်ပါဘူးဘာလို့လဲဆိုတော့သူ့မှာပါတဲ့ဓာတုပစ္စည်းတချို့ကရာသီသွေးဆင်းစေနိုင်ပြီးတိရစ္ဆာန်တွေမှာကိုဝင်ပြတ်ကျစေတာတွေ့ရှိထားလို့ပါနိုးတိုင်းမိခင်တွေအနေနဲ့လည်းရှောင်းတာအကောင်းဆုံးပါပဲခွဲစိတ်ကုသမှုခံယူမဲ့သူတွေအနေနဲ့ခွဲစိတ်မှုမလုပ်ခင်အနည်းဆုံးနှစ်ပတ်လိုကလေးကကျဟင်းခါသီးစားတာကိုရပ်ထားတင်တယ်ဘာလို့လဲဆိုတော့သွေးရင်းတကြားသက်ကိုထိန်းညှိရမှာအနှောင့်အယှက်ဖြစ်စေနိုင်လို့ပါဆေးဝါးများနဲ့ဓာတ်ပြုမှုကျဟင်းခါသီးကသွေးရင်းတကြားသက်ကိုကျစေနိုင်တယ်စီချိုရှိလို့သွေးရင်းတကြားကျဆေးတွေတောက်နေရင်ကျဟင်းခါသီးပါထပ်စားမိရင်သွေးရင်းတကြားသက်အရန်ကျသွားနိုင်တယ်ဒါကြောင့်သွေးရင်းတကြားသက်ကိုတေချာဆောင်ကြည့်နေဖို့လိုပါတယ်နောက်ထပ်အကြံပြုချက်များနဲ့သတိပေးချက်များကျဟင်းခါသီးဝယ်တဲ့အခါလက်ဆက်နုနယ်ပြီးအစိမ်းညင်ရောင်ရှိတာကိုရွေးချယ်ပါအဝါရောင်ဒါမှမဟုတ်လိမ္မော်ရောင်ပြောင်းနေတာအပြောဆက်တွေပါတာမျိုးကိုရှောင်ပါချော်ရီလောက်ခါနီးဒါမှမဟုတ်ချက်ပြုတ်ခါနီးတိုင်းရေအောက်မှာတေချာစေးကြောပါခါတက်တက်ကိုရှော့ချင်ရင်ကျဟင်းခါသီးအတုံးလေးတွေကိုစားရည်စိမ်ပြီးမိနစ်30လောက်ထားကရေစစ်ပြီးမှချက်ပါကျဟင်းခါသီးဖြော်ရည်ပိုစားချင်စရာကောင်းအောင်ပြားရည်မုံလာအုံးနီဖြော်ရည်ဒါမှမဟုတ်ပန်းသီးဖြော်ရည်ထိတ်တောက်လို့ရတယ်တနေ့ကိုကျဟင်းခါသီးနှစ်လုံးကနေ3လုံးထက်ပိုမစားပါနဲ့အရဲများသွားရင်ဘိုက်အောင်နာဝမ်းပြက်တာမျိုးဖြစ်စေနိုင်တယ်ကိုဝန်ဆောင်မိခင်တွေအနေနဲ့ကျဟင်းခါသီးအလွန်ကျွံစားတာကိုရှောင်ကျဉ်သင့်တယ်လမစိတ်တဲ့ဝေဒနာကိုဖြစ်စေနိုင်လို့ပါနီကုန်းချုပ်ကျဟင်းခါသီးကစားလို့ရတဲ့ဟင်းသီးဟင်းရက်တွေထဲမှာအခါဆုံးဖြစ်တယ်ဆိုတော့အရသာကိုပဲကြည့်ရင်ပြေးကျင်စရာကောင်းပေမဲ့သူ့ရဲ့အာဟာရဓာတ်ပိုးတွေကိုတီးသွားရင်တော့ပြန်လှည့်လာခြင်းစရာပါပရိုတင်းကာဘိုဟိုက်ဒရိတ်ကယ်ဆီယမ်တန်ဓာတ်ဖောစဖျက်မက်ကနီဆီယမ်မက်ကနိဖောလိတ်ဗီတာမင် A ဗီတာမင် C နဲ့အခြားဗီတာမင် B မျိုးမျိုးကျွဲဝါးစွာပါဝင်တာကြောင့်ကျဟင်းခါသီးဟာကျန်းမာရေးပြဿနာအများအပြားအတွက်ဆေးဖက်ဝင်တဲ့အစားအစာတစ်ခုပါပဲဒါအပြင်အမြင့်တများပြီးကီလိုရီနေတာကပိုတာတာပေါ့ဒီအသီးမှာလီနိုလီနစ်အက်ဆစ်မရှိမဖြစ်အိုမီဂါ6ဖက်တီအက်ဆစ်နဲ့အိုလီအက်ဆစ်မပြီးဝစီတို့လည်းပါဝင်ပါသေးတယ်ဟုတ်ပြီဒီလောက်ဆိုရင်တော့ကျဟင်းခါသီးအကြောင်းအဆဆုံးဒီလောက်ပြီထင်တယ်တကယ်ကအခါဆုံးနောက်ွယ်မှာကျန်းမာရေးအတွက်ဘလောက်အကျိုးများလဲဆိုတာသိသွားကြမယ်လို့မျှော်လင့်ပါတယ်ကဲအခုပြောပြသွားတဲ့ကျဟင်းခါသီးရဲ့အကျိုးကျေးဇူးတွေကိုသင်အကြိုက်ဆုံးကပါလဲကွန်မန့်မှာရေးပေးခဲ့ပါဦးနော်ကျန်းမာရေးနဲ့ညီညွတ်တဲ့ကျဟင်းခါသီးကိုရွေးစားပြီးမိသားစုနဲ့အတူပျော်ရွှင်ကျန်းမာတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အခုလိုဗီဒီယိုလေးတွေကိုဆက်ကြည့်ချင်ရင်တော့ကျွန်တော်တို့ရဲ့ channel လေးကို like နဲ့ follow လုပ်ထားဖို့မမေ့နဲ့ဦးနော်အားလုံးပဲကျန်းမာချမ်းသာကြပါစေခင်ဗျာ